ဒီတစ်ပုတ်ကတော့အခု Chris ရဲ့ Don't You Know Ian Drew remix Ian Drew remix ကိုကျွန်တော် reaction လုပ်တော့ဘယ်လိုလာမလဲဆိုတော့ဆက်တော့စောင့်ကြည့်လိုက်အောင် ကျွန်တော်ပြီးပဲတင်တယ် အဲ့လိုမျိုး ဒါဟော တော့ကျွန်တော်ပဲ liquid ကျေလိုက်ပဲမျောလေးနေရအဲ့ဒါမျောလေးနေရဒီကချော်လေးကိုမျောလေးနေရလိုက်တာကွာဒီတချင်ကဘယ်လိုပြောEating music ရဲ့လှပမှုလုံးဝမြင်ရတဲ့ချင်းတစ်ပုဒ်ပေါ့သင်သားအဲ့ချင်းတော့ playlist ထဲမှာကောင်းမယ် liquid DMB ဟိုအဲ့တဲ့ဆက်စားချင်းတော့ကွာအဲ့ first shot နားထားမှာဟာဟို vocal ချုံပေါ့အောင်မျောနေတာကိုယ်တိုင်ပဲ vocal ချုံကြီးကိုကြိုက်လို့ဒါပေမဲ့လုံးဝအကြလုံးပါလိုက်တော့ချလေးတော့တချင်အာ pre-draw ဟုတ်တယ် festival မှာဆိုရင်နော်လုံးဝဒီလေးဖွင့်ဟလာအစီပဲဆောင်ရမ်းကွာ festival တော့ဖွင့်တော့ bling ဟောဥပြနေနေစိတ်မတက်ဒီချက်စိတ်တက်တဲ့တချင်မှာဟုတ်တယ်ဒိုင်းကွာကိုယ့်ကိုအပြင်သွားမယ်အိမ်မှာဖြစ်အဲ့လိုခြေပြီးနားထောင်မကောင်းတဲ့ချင်းပေါ့ကြိုက်ရတော့ဘူးရှိကဲကို high end နဲ့ထည့်တာလောက်ထားရမှာဆောင်းကြိုက်တယ် drum but dry 3နိုင်8 high ကြီးပါရဲ့သူတို့ကြိုက် high right means နဲ့ကဲ melody လေးလေတော်တော်လေးလာဆောင်းလာစိတ်မျိုးဟုတ်ဒါစိတ်မျိုးဟုတ်စိတ်တုံးပြီးတော့နားထောင်မယ်ဆိုတော့ဒါ high ကမှဖွင့်လို့မရနောက်တော့မဟုတ်ကို